အဲ့တော့ကျွန်တော်တို့ဒီဘာနော်ဒီ PVA မှာဆိုလို့ရှိရင်ဒါလေးကိုကျွန်တော်ရှင်းပြမယ်နော် PVA ရဲ့ဟိုပါပေါ့VBA မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ VBA တွေရှိတယ်ပေါ့နော်အဲ့ဒီ VBA တွေရှိတယ် VBA တွေပေါ့ဒါ Excel ထဲမှာရှိတယ်ကျွန်တော်တို့ code တင်နေပေါ့နော်ဆိုတော့ဘာအားသက်ချက်ရှိလဲဆိုလို့ရှိရင်ကိုကြိုက်တဲ့ဒီ function တွေရေးပြီးတော့ကိုယ့်ဘာကို customize function တွေရေးပြီးတော့အသုံးပြုလို့ရနောက်ပိုင်းကျရင်သူများရေးပြီးသားတွေကိုလည်းဒီနားလည်သွားမယ်ပေါ့နားလည်ပြီးတော့သုံးတတ်သွားမယ်ပေါ့နော်အဲ့တော့ VBA ပဲ Virtual Basic Application ပေါ့နော် Excel ထဲမှာပါပါတယ်အဲ့ဒီဟာကိုဘယ်လိုအသုံးပြုမလဲဆိုလို့ရှိရင်ဘေးတွေကဘယ်လိုလုပ်လဲဆိုလို့ရှိရင်သူကဒီ location ပေါ့နော် location ဆိုတာဘယ်မှာလဲဆိုတော့ memory space ပေါ့ memory space သုံးတဲ့နေရာမှာသုံးတယ်ပေါ့ဘေးတွေကဘေးတွေကိုစပြီးသုံးမယ်ဆိုလို့ရှိရင်တဲ့သူကဒီစာကြောင်းအရာဆိုတော့သူက first letter capital ပြောပါ characteristic ဖြစ်အောင် character ပေါ့နော်စကားလုံးတွေဖြစ်ရမယ်ဒါပေမဲ့အဲ့ဒီဘေးပေးတဲ့အချိန်မှာအရှိဆုံးစကားလုံးမှာတဲ့ space တွေတဲ့ pds ဒီ full stop တွေပေါ့နော် exclamation mark တွေဒါဝင်နောက်ပြီး character အခြားသောဒီပေါ့နော်အဲ့ specific ကဏ္ဍတွေပေါ့ characteristic တွေဒီကောင်တွေသုံးလို့မရဘူးသူကဘေးနေစမှာပေါ့နော်အဲ့တော့ behavior ကသူက255လုံးတက်ပို့ပြီးတော့ length ကိုပေးလို့မရဘူးအဲ့လိုမျိုးရှိတယ်ပေါ့နော်ဒါပေမဲ့အဲ့ဒီ behavior keyword တွေကိုငါတို့သူကသုံးရမယ်ပေါ့နော်အဲ့ဒါဆိုရင် behavior သူရဲ့ VBA ရဲ့ဒီ behavior တွေကြီးညာတဲ့အချိန်မှာသူရဲ့ဒီဟိုပါပေါ့ syntax ကတော့ dim ဆိုတာပါရမယ် dim ဆိုတာပါလဲဆို declaration ကိုပြောတာပေါ့declaration ဒီမှာငါတို့ variable နဲ့ဒါကိုကြိုက်တဲ့နာမည်ပေးလို့ရတယ်အဲ့လိုပေးတဲ့အချိန်မှာခုနကပြောတဲ့ကန့်သက်ချက်တွေရှိတယ်စကလုံးနဲ့စရမယ် A to Z ကနေပဲစရမယ်ပေါ့ကျန်တဲ့ဒီအထူးဒီကဏ္ဍနေနဲ့စလို့မရဘူးပေါ့နော်ဒီ F sign နဲ့ dollar sign နဲ့စကလုံးဆက်မယ်အဲ့ဒါပြီးတော့မှအဲ့ဒီက F ဆိုတော့နော် variable type တွေပေးရမယ် type ဆိုတာ data type ကိုပြောတာပေါ့နော်အဲ့မှာ data type တွေကဘာတွေရှိလဲဆိုရင် lesson 2မှာလည်းပြောခဲ့ပါတယ်နော် byte ဆိုလို့ရှိရင် byte ဆိုတဲ့တန်ဖိုးက range က0ကနေ255ကဏ္ဍတိရှိတယ် integer ဆိုအနှုတ်3000ကနေ32000ရှိတယ်တချို့ language programming language တွေမှာဆိုရင် integer sign and sign ဆိုပြီးတော့ရှိတယ်ပေါ့နော် sign and sign ဆိုလို့ရှိရင်သူကဒီ0ကနေ3000တိစပြီးတော့ and sign ဆိုလို့ရှိရင်အနှုတ်ကနေမှပြန်ပြီးတော့ယူတဲ့ဟာမျိုးပေါ့အနှုတ်1000ခွဲကနေပြီးတော့အပေါင်း1000ခွဲပေါ့အဲ့လိုမျိုးပေါ့ယူတဲ့ဟာရှိတယ်သူက long data type ဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ဒါဆိုရင်သိန်းပေါင်း2000ကျော်သွားပြီပေါ့နော်single ဆိုလို့ရှိရင်เนาะအဲ့လိုမျိုး plus or minus နောက်မှာကဏ္ဍပေါင်းမှာ38လုံးဆက်ပြီးတော့ထည့်လို့ရသေးတယ်ပေါ့ဒါပဲဆိုတာကတော့တို့ဟာဒီတသမဂိမ်းကြီးအများစုသုံးတယ် currency ဆိုငွေကြေးတွေမှာသုံးတယ်ပေါ့နော်ငွေကြေးတွေဒေါ်လာဆိုင်တွေပါတယ်ပေါ့ decimal ဆိုတော့ဒီအတိုင်းပဲ28 decimal ဘယ်နှလုံးလဲဆို28လုံးထိနောက်မှာရတယ်ပေါ့decimal သုံးရမယ့်ကိန်းဂဏန်းတွေရှိလို့ရှိရင်အဲ့ decimal data type ကိုသုံးတယ်ဒီ data type ကဘာ data type လဲဆိုတော့ numerical data type တွေဖြစ်တယ်သူတို့ကတော့ဒီ numerical data type ဆိုတာ number နဲ့သက်ဆိုင်တဲ့ဟာတွေကိုပြောချင်တာပေါ့non numerical data type ဆိုလို့ရှိရင် data type ကအဲ့တော့ num ဆိုတော့ဟိုမရှိဘူးပေါ့နော်ဒီကဏ္ဍအနေနဲ့သက်ဆိုင်တဲ့ဟာမဟုတ်ဘူးပေါ့အမှာဘာရှိလဲဆိုရင် string တွေရှိရ string ဆိုတာ fixed length ဆိုရင်1ကနေ65,400 character စသုံးလို့ရတယ်ပေါ့နော်အဲ့ string ဒီ string ဆိုလို့ရှိရင် variable length ဆိုလို့ရှိရင်0ကနေ2 billion character ထိသုံးလို့ရတယ်ပေါ့နော် string မှာတော့နှစ်မျိုးရှိရ fixed length ရှိသလိုvariable length ဆိုတာလည်းရှိပါတယ်ပေါ့နော်အဲ့ဒါ date ဆိုတဲ့ formula ဆိုလို့ရှိရင်ဒါ date ကိုရှိတယ်ပေါ့ date ဆိုတော့ဒါ data type ဆို date လို့ပဲအကြီးလို့ပဲရေးရမယ်နော် boolean ဆို true false သွားတယ် object ဆိုလို့ရှိရင် any embedded object ဆိုတော့object တွေလည်းဒါအရေးကြီးတဲ့အခါမှာပါပါတယ်เนาะသူတို့ကတော့variance number variance test ရရှိတယ် variance ဆိုတာကဘယ်လိုပြောရမလဲ any value တဲ့เนาะဒါပဲပေါ့နော်ဒါပဲကဲ့သို့ပဲပေါ့နော်ဒါပဲကဏ္ဍနေကဲ့သို့ပဲသူ variant တွေပေးလို့ရတယ်တက်တွေဆိုလို့ရှိရင်လည်း variable length တွေ့ရပြောတော့ကဏ္ဍနေအများများတဲ့ဟာမျိုးတွေပေါ့အဲ့လိုမျိုးတွေမှာသုံးတယ်ပေါ့အဲ့တော့အဲ့ဒီ data type တွေ variable type ပေါ့ variable type လို့လည်းခေါ်တယ်တကယ်တော့ data type ပါပဲအပေါ်ကဟာဒါပေမဲ့အဲ့ဒီနေရာမှာပါလေကြီးညာလဲဆိုလို့ရှိရင်သူကဘယ်လိုရေးလဲပေါ့နော်ဒီ sheet 1ထဲမှာသူ order နဲ့ F11 ဆိုတော့ Visual Basic Code တွေကိုတွားလိုက်တယ်အဲ့လိုတွားပြီးလို့ရှိရင် private
public set ဆိုတာ method ပေါ့ method တစ်ခုကို private ဆိုတော့ဒီ private ဆိုတော့သူ့ရဲ့ scope ကရှိတယ် scope ကသူကဒီ sheet 1 ထဲမှာရှိမယ် sheet 2 မှာလှမ်းပြီးတော့မမြင်နိုင်ဘူးပေါ့နော်အဲ့တော့ဒီဟာဒါ method နာမည် method နာမည်လို့လည်းခေါ်တယ် function လို့လည်းခေါ်တယ်ပေါ့ဒါကိုကြိုက်တယ်လို့ခေါ်လို့ရပါတယ်ဒါ language တစ်ခုနဲ့တစ်ခုကမတူဘူးပေါ့နော်အဲ့တော့ VBA underscore demo underscore click ပေါ့နော်ဒါ VBA နဲ့ဒီနာမည်လေးနဲ့ခေါ်ပြီး run လိုက်လို့ရှိရင်ဒီထဲမှာရေးထားတဲ့ code တင်တွေက run ပေးသွားမှာဖြစ်ပါတယ်ပေါ့နော်အဲ့ဒီဟာလေးကဘယ်လိုမျိုးလဲဆိုလို့ရှိရင်ဒီအပေါ်နဲ့အောက်ကအတူတူပဲဆိုတော့ဒါကိုပဲရှင်းလိုက်တော့မယ်dim နဲ့သူက dim ဆိုတာဒီ pass ဆိုတာဒီကနေဒီထိကဒီကနေဒီ set ကနေ unset ကဒါ function တစ်ခု method တစ်ခုအစုံပေါ့နော်အဲ့လိုမျိုးပေါ့ဒါ private ဆိုတာသူနဲ့သက်ဆိုင်တဲ့ scope ကိုကျင်းထားတာပေါ့အဲ့တော့ behavior ကဒီမှာ data type က string data type နော် behavior ကဘာလဲဆိုတော့ password ဆိုတဲ့ behavior အဲ့ဒါကိုကြီးညာမယ်ဆိုတော့ dim ကိုသုံးတယ် dim နဲ့ password ကတဲ့ string data type ဖြစ်ပါတယ်တဲ့အဲ့တော့ password ညီမျှခြင်းဆို string ဆိုတာဖြစ်တယ် string တွေစာသားတွေကဒီ double quote ထဲမှာရေးပေးရတယ်ပေါ့နော်ဒီပါကောင်းရအဲ့တော့ number integer တော့ double quote မလို့ဘူးdin number at integer ပေါ့နော်date ဆိုလို့ရှိရင် birthday ပေါ့ date ဆိုလို့ရှိရင်ဒီမှာ shed 30ဆိုပြီးတော့ရေးလိုက်တယ်ပေါ့အဲ့တော့ msg file ကိုခေါ်လိုက်တယ် password is သူကဒီ string နဲ့ variable နဲ့ပေါင်းမယ်ဆိုလို့ရှိရင် plus sign လည်းရတယ်လို့ဒီ m sign လေးလည်းရတယ်ပေါ့နော်အဲ့လိုမျိုးပေါ့နော်ဒါလေးတော့တစ်ခုနဲ့တစ်ခုဆက်ပြီးတော့ရေးပေးသွားတယ်အဲ့ဒါကိုမှငါတို့က run နဲ့ပေါ့နော် run လိုက်တယ်ဆိုလို့ရှိရင် run နဲ့ဆိုတာဘယ်ကောင် run လဲဆိုတော့ဒီမှာဒီဟာလေးတွေ့လာအဲ့ဒါလေးကို click တစ်ချက်နှိပ်လိုက်တယ်ဆိုလို့ရှိရင်ဒီမျိုးပေါက်လေးကြာလာလိမ့်မယ်အဲ့ဒါကိုဘာသာတို့ဘယ်လိုလဲဆိုတော့ VBA Variable လို့ခေါ်တယ်အဲ့ဒါအဓိကအရေးကြီးတာတော့ Variable တွေကိုဘယ်လိုကြီးညာမလဲဆိုလို့ရှိရင် din password string ဆိုတဲ့စာကြောင်းလေးကိုနောက်ဆုံးသိတယ်ဆိုလို့ရှိရင်ဒီသင်ခန်းစာအတွက်ကလုံလောက်ပါပြီเนาะဟုတ်ကဲ့ကျွန်တော်လည်းမသိပါဘူးသိသလောက်လေးပြောတာပါ